န်ပြီးပွားတင်ဖို့မဲ့ကော်မတီတွေရဲ့ဝယ်လိုအားကောင်းတဲ့ချိန်မှာစံဝင်ရောက်မှုနဲ့နေလို့ဈေးကွက်အတွင်းမှာစံချမ်းဈေးကအနေငယ်မြင့်တက်လာနေပါတယ်။လက်ရှိစံဈေးကွက်အတွင်းမှာဖြစ်ပေါ်နေတဲ့ရောင်းဝယ်ခြေနေတွေကို BEE Business ကဗီယက်နမ်စံစပါးကုန်စည်တိုင်းတွေ့ရမှုဦးတန်းဦးကိုခုလိုပဲဆက်တွယ်မေးမြန်းထားပါတယ်။ဆန်လည်းအဝင်နေနေတယ်ဆန်ပွင့်ပြူဘက်ကလည်းမဝင်တော့မလေးယားဘက်ကလည်းအဝင်နေအဲဒီမှာဆန်ဒီရှလာပိုင်းကိုဒီမိုးတွေရောင်းထားလူတွေရှိတော့လိုအပ်ချက်ရှိတော့လည်းလည်းပြန်ဝယ်တော့အာဒီမှာလည်းရှိ25,500နေပြီအခု23,300တိတ်ကို900လောက်တက်ပါတန်းအခုခရိုင်းဆိုရွှေဝူလို့ပါတော့ထွက်တယ်အခုဒီနေ့ကရွှေဝတ်လုံးဝမလားအမတရားကအခုထွက်တဲ့ဟာတွေကလည်းခဏလေးပဲပေါ်ပြီးတော့အမူဆယ်ဘက်သွားတာနဲ့ဒီရင်းသွားတာနဲ့အဲကောင်ကပျောက်သွားပွင့်ပြူပါလေအရင်ပုံမှန်နဲ့2500ခန့်လောက်ပဲဆိုက်ရကရှိတော့ဟိုတပြည့်ပြည့်နည်းလာပါတော့ကိုယ်ရန်ကုန်လာကြရဆန်အစ်စ်ပေါ်စရာအဲဒီနေရာပဲရှိတယ်အဲရလာတဲ့ဆန်ကိုအခုငါမရောင်းထားတဲ့လူတွေကဝယ်တော့ဒီမှာဝယ်တဲ့လူတွေကရောင်းကြွန်ထားတာရှိတယ်ကိုဗစ်ကာလမှာကိုဗစ်ဆက်ဖြစ်ကစားရေးသားတက်သွားတယ်။နောက်ကိုဗစ်ကနည်းနည်းလေးငြိမ်သွားပြီးတော့ရောင်းဝယ်ဒီဟိုဟာပေါ့ဖိလစ်ပိုင်တင်တာမှာတင်တိုင်းပြက်ပြီးတော့ဆန်တွေကပိုက်ပေါ်မိပြီးပြန်ထုတ်ရောင်းတဲ့လူများတွေဆန်စည်းကပြန်ကြသွားပြီးတော့မှဟိုနောက်ထပ်ကြစည်းမှလိုက်ပြီးတော့သူစင်းတဲ့သူလိုက်ရောင်းတယ်ပေါ့နော်။အဲလိုက်ရောင်းတဲ့စည်းကိုဒီ6လပိုင်းမှာတင်ပေးရမယ်။အဲ6လပိုင်းတင်ပေးရမယ်တင်မိုးတင်တွေကအခုဆန်ကဝင်နေပြီးတော့ဆန်ကိုလက်ထဲမှာပိုက်ထားတဲ့လူတွေကအိုးဘယ်လိုပိုင်တင်တာကိုမှန်းလို့ဝယ်ထားပြီးတော့ဈေးကြီးမိတာအဲဈေးကြီးမိတာတဲ့လူတွေကဈေးလျှော့မရအောင်နိုင်ဘူးခုဝင်လာတဲ့ဆန်ကလည်းသူတို့လူတလောက်မရအောင်ဆိုတော့နည်းနည်းတို့တို့ပြီးတော့ပြန်တို့ပြီးဝယ်နေရတော့ဝယ်တဲ့လူကအကောင်းကြီးရောင်းတဲ့လူကအားနေတော့ဈေးကလည်းနည်းနည်းပြန်မှောင်သွားတော့